เออป่ะเนาะตื่นนี่เว้ยเจอมาป่ะเนาะตื่นนี่แกบีป่ะเนาะอ่ะละสิมาไอ้โหลป่ะเนาะไอ้ไอ้ไอ้จักกะเลโคดจักเปียงเนาะตื่นนี่อ่ะป่ะแกโหลมันตอโหลไอ้จักเลยอ่ะคว่ําซะพี่แล้วจักกวยตัวโหลอัตบ่แม่ตัวแล้วโคดเนาะแต่จ้าวนึงเนี่ยอายอีสิเนี่ยอูมาแต่ตัวจักกางต้องไม่มรู้จริงมรู้จริงอูสวยอ่ะเลยโหโอ้เมตรุฤดิกว่าอะละกายะได้ปิสิเนี่ยกูว่าตัวกูชาพวยะปิสิเนี่ยตําโมท้าจังกว่าตัวโหลเว้ยตัวเมตรุตําโมท้าจังน่ะดิสรโกไรบ่เนาะโหอ่มาอะคักแค่ฉี่แกเนี่ยตะดูโจ้ซ่าจ่ามั้ยดาลิโหงาบลูลุกขึ้นอ่ะงาฤดิบลูโจ้ซ่าแก่จ่างาบลูลุกขึ้นอ่ะไอ้ลุမျိုးใส่นี่เนี่ยไอ้ลุမျိုးตั้วจังน่ะရှင်สรเมตรุอ่ะเลยโหโหตําโมชี่จังน่ะกูอั่วตําโมชี่จังน่ะเพราะฉะนั้นป้าฟัดจี้อกายะไอ้กูตําโมไม่ท้าหน่อยအခက်ခဲနေကြခဲ့မှတ်ကွာကိုပစ္စည်းတခုကိုလေခက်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 ဝယ်ထားအဲ့ပစ္စည်းကိုအရင်တတ်မိုးထားတာနော်အဲ့လိုမျိုးလေးပေါ့နော်ဆိုတော့အဲ့လိုစိတ်ကလေးထပ်ထည့်ထားတယ်ပြီးတော့ခါကောက်ကုတ်ကိုလည်းကိုပေါ့နော်ဟိုစိတ်မြင့်တင်ရလည်းရောက်တယ်ဘာလို့ဆိုတော့ငါတို့ကြောက်ကောင်းတစ်ပွင့်မလို့ငါကြိုးစားမှုငါအရေးချင်းရှိရင်ကြောက်ရင်းနဲ့ကြောက်ကောင်းတစ်ပွင့်ဖြစ်နိုင်တယ်ကောက်ကုတ်ကိုလည်းကိုပြန်ပြီးတော့ပေါ့နော်ဟိုဘယ်လိုခေါက်မလဲစိတ်ဘယ်ပြန်မွေးတာပေါ့နော်အဲ့လိုမျိုးပေါ့စိတ်မလျော့သွားအောင်ပေါ့ဟာအာတခါကျအချိန်ပေးရတယ်အဲ့တော့မနာကိုတစ်စီကတခုကောက်ဝယ်ရတာကိစ္စမရှိဘူးကောက်တူရမမအခက်ခဲကြီးကြော်လွားတဲ့ညာကျအချိန်နေပေးရတယ်နားလည်မှုတွေပေးရတယ်သိခံမှုတွေပေးရတယ်အဲ့ဒါတော့ဆိုတော့ပြောရအောင်အဲ့ဒါကြောင့်လည်းတံမိုးတက်လာတာသွေးနဲ့ကြောက်ပနဲ့ဆိုတာလုပ်ပြခဲ့ရအဲ့လိုတော့မလုပ်ပြခဲ့ရဘူးအခုမှပြန်ဆိုဟိုကောက်ကအသက်30လောက်မှမြင့်တော့ကြောက်သွေးကမာကောင်းတယောက်ဖြစ်သွားတာပေါ့နော် no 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 မြင့်တော့လေဘယ်တော့မှမဟုတ်ဆောင်မြင့်တော့မြင့်တော့အဲ့စိတ်တစ်ခုရှိတယ်မြင့်တော့မင်းမသားဖြစ်တယ်အဲ့တည်းမိမသားကဘလောက်ပဲထက်မြက်မြက်ဘလောက်ပဲတော်တော်မြင့်သူကတော့ယောက်ျားတယောက်ရဲ့နောက်မှာပဲရှိရမလို့ခံယူထားတယ်ဆိုမြင့်သူကတော့ဥဆောင်နေတာမဟုတ်ဘူးမြင့်သူကအတူတူတိုက်ပွဲဝင်နေတာတူတူရင်ဆိုင်နေတာပေါ့နော်အဲ့လိုမျိုးသွားတယ်ဆိုတော့မြင့်သူကအမျိုးသားဥဆောင်တာကိုသဘောကျတယ်အဲ့ညမှာကိုကလေသူ့ရဲ့ပေါ့နော်မမြင်နိုင်တဲ့အမားလေးရှိမယ်တခုခုပေါ့နော်ချိုးရင်းချက်တွေရှိမယ်အဲ့ဒါမြင့်သူကလိုက်ပြီးဖြည့်ဆည်းပေးရင်လိုက်ပြီးထောက်ပြရင်နဲ့နှစ်ယောက်တူတူပေါ့နော်မြင့်သူတခုကိုတိဆောက်ချင်တယ်ဆိုမြင့်သူအဲ့လိုသွားတာဟုတ်ဆိုမြင့်သူကမဥဆောင်ရှင့်မြင့်သူကသူ့ပေါ့နော်ဥဆောင်ကောင်းရဲ့တယောက်ရဲ့နောက်မှာနောက်လိုက်ကောင်းတယောက်ဖြစ်ချင်တယ်မကြခင်တော့အကွက်ကလေးရလှတော့မှာပါလို့တကယ်ပေါ့ဆိုအားလားလေဟိုမြင့်သူကောက်ခဲ့ရတယ်ကြိုက်တယ်ကြိုက်တယ်ဆိုတာလေရင်တော့တော့မကြိုက်ခဲ့ဘူးပေါ့နော်အခုကျတော့စိတ်တည်ငြိမ်မှုအတွက်အမြင့်သူလိုအပ်တယ်ပေါ့နော်ဆိုတော့အဲခေါက်ကစားနီးကစိတ်အရန်တည်ငြိမ်မှုလိုအပ်တယ်မတည်ငြိမ်ရင်တော့ကိုယ့်ရဲ့ပေါ့နော်ဟိုအားဒီမိုင်းဘောလုံးနဲ့ကောက်တောက်တယ်နေရမထိနိုင်ဘူးလေဆိုအမြင့်သူကကိုယ်နဲ့ဆင်းဖို့တော့မဟုတ်ပါဘူးဒါပေမဲ့ကိုယ်စိတ်တည်ငြိမ်မှုတစ်ခုရပြီးတော့ကိုယ်လက်မောင်းနေပေါ့နော်အဲပေါင်နေအဲ့ဒါတွေအတွက်အမြင့်သူကောက်ပြိုက်တာပါရှင်အားကစားတိုင်းကလေအားကစားတိုင်းကခန္ဓာကိုယ်လှစေတယ်ဒါခန္ဓာကိုယ်အနှောက်ကိုပေါ်လွင်စေတယ်အဲ့ဒါအားကစားတိုင်းပဲကျုံးမှာပဲဖြစ်ဖြစ်နောက်မြင်းစည်းတဲ့ဖြစ်ဖြစ်မြင်းစည်းလည်းအခဏကုတ်ကုတ်တအားလာတာနော်မြင်းအောင်မထိုင်နဲ့ပေါင်ကတ်ထားပြီးတော့ဒီထိုင်နေတဲ့ပုံကအယက်စမှတ်ကြတယ်မြင်းသူမြင်းလဲစီးတာအောင်နော်မြင်းသူယောဂလည်းစောတယ်မြင်းသူအားကစားတွေကြိုက်တယ်မြင်းသူကြိုက်ပြီးမစောတာတက်နစ်ပဲရှိတယ်တက်နစ်ကိုကြိုက်တယ်မြင်းသူမဆိုင်မစောနိုင်ဘူးအဲ့ဒါတော့လုံးဝမစောလို့စဉ်းစားထားတယ်မျက်နှာရမ်းကြအောင်ကြေးရဂျင်းတော့မပီတီမှမကြကြတဲ့ဆရာပဲထားတယ်ဒါဆိုဖုန်နဲ့မနဲ့အနေနဲ့အဲ့လိုမျိုးအစီပို့ပြီးအတက်မြန်တယ်အဲ့ဒါဒါနေရမှာပဲလေဒါလားနေသူတအားပြင်းစရာကောင်းပါလေတင်မပြီးအောင်မစိုးလို့ပါဘူးဆိုတော့ကိုဖြစ်မှုတယ်ပီတီစရာဝင်းနေထားတာအစကားတွေပြောတင်မအေးမလုတော့ဘူးဆရာကြောက်လေဟုတ်မဟုတ်ပေါ့နော်အော်မလုလို့မရဘူးငါဆက်ဆရာကြီးငါလုံးမဖြစ်မေးငါအဲ့လိုမျိုးနေစားပုံလုံးဖြစ်တယ်ဆိုအပြည့်စားဆရာဆိုယောက်ျားလေးပဲကကကကိုလေမော်တီဗေးရှင်းရတာပေါ့အခုလက်ရှိမြတ်သူ train နေတဲ့ဂျင်းဆရာကမြတ်သူဟာရှင်ဖိလစ်ပင်းလူမျိုးအဲ့တော့အဲ့ဒါသူ train နေတယ်မြတ်တော်တော်တော်အဆင်ပြေတယ်အော်ချော့ချုတ်ချုတ်ခိုလားမသိဘူးအဲ့လိုသူနာမည်အဲ့လိုဖိလစ်ပင်းနာမည်နဲ့ပေါ့ F2 ဆိုတဲ့ gym မှာဆော့ဟုတ်